အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel လေးပြန်လည်ကြိုဆိုလိုက်ပါရစေခုဗီဒီယိုလေးကတော့ကျွန်တော်တို့တင်တာတွေကြာပြီဖြစ်တဲ့ကျွန်တော်တို့ဒီ TRX mining website ပေါ့နော်ဒီ Tron La လို့ခေါ်တဲ့ website လေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြပြချင်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တို့အကောင့်ဖွင့်မှုအတွက်အရင်ဆုံးကျွန်တော်ကြည့်လိုက်ကြမယ်ပေါ့နော်ဘယ်လိုအကောင့်ဖွင့်ကြမလဲဆိုရင်ကျွန်တော် video description မှာပေးရတဲ့ link လေးဝင်လိုက်တာနဲ့ကျွန်တော်တို့အခုလိုမျိုး register အကောင့်ဆိုပြီးတော့အကောင့်လာဖွင့်ခိုင်းလိုက်မယ်ပေါ့နော်အဲ့အချိန်မှာကျွန်တော်တို့ကဒီမှာအကောက်ထည့်မယ်အကောက်ကကျွန်တော်တို့မိတ်ဆွေများကိုယ့်ရဲ့နာမည်နှလုံးလောက်နဲ့ပြီးရင်ကြိုက်တဲ့နံပါတ်တွေပေါ့နော်ဥမာ GR ဥမာကဏ္ဍပါညာပေါ့နော်ကဏ္ဍနေပေးလိုက် baby voice ဆိုတာနဲ့ password ကတော့မိတ်ဆွေများအဆင်ပြေမဲ့ဟာလေးထားပြီးရင်ဒီ area mobile code နေရာမှာကျတော့ဖုန်းနံပါတ်ကျွန်တော်တို့မြန်မာပြည်တဲ့အတွက်ကြောင့်95ရှာလိုက်ပေါ့နော်ပြီးရင်95ပေါ်လာမယ်ပြီးရင်အဲ့မှာကိုယ့်ရဲ့ဖုန်းနံပါတ်တွေကိုဒီမှာထည့်လိုက်မယ်ပြီးရင်နောက်ဆုံးတယ်လီဖုန်းရဲ့အောက်မှာ email ဆိုတဲ့နေရာမှာတော့ကိုယ့်ရဲ့ email address လေးထည့်ပြီးတော့ဒီ register ဆိုတာလေးကိုကျွန်တော်နှိပ်လိုက်အောင်ပါပဲဗျအဲ့ဒါဆိုတာနဲ့မိတ်ဆွေများကိုယ့်ရဲ့ home page တွေကိုကျွန်တော်ခေါ်ရလိမ့်မယ် okay ဒီ website လေးကကျတော့ကျွန်တော်တို့အကောင့်ဖွင့်တာနဲ့2000 TI ကျွန်တော်တို့ရဲ့ဒီ total balance ဖြစ်ထားပေးရတယ်ပေါ့နော်ပြီးရင်လည်းသူ့ရဲ့ minimum deposit ပေါ့ပတ်စံ TI စသွင်းရမယ့်ပမာဏတော့10 TI ကျွန်တော်စသွင်းလို့ရတယ်သွင်းမှုဝိုင်းဆိုတာနဲ့ထုံးစံတိုင်းပဲ daily income တွေပြန်ရမှာပေါ့နော်ကျွန်တော်ကတော့ဒီမှာမိတ်ဆွေများကိုပြသဖို့အတွက်ကျွန်တော် my transaction record ကျွန်တော်ဒီမှာ30 TI ကျွန်တော်ထည့်ပေးထားရတယ်ထည့်ပြီးဝိုင်းဆိုတာနဲ့မိတ်ဆွေများကနောက်နေ့ဒီနေ့ကျွန်တော်တို့9နာရီမှာ deposit လုပ်ရဲဆိုရင်နောက်မနေ့ပြန်9နာရီကျရင်ဒီ income ဆိုတာလေးကိုနှိပ်ပြီးတော့ဒီမှာပေါ်လာတဲ့ TI တွေကိုနေ့စဉ်ဝင်ပြီးတော့ collect လုပ်ရမှာပါအဲ collect လုပ်ပြီးဝိုင်းဆိုတာနဲ့လည်းကျွန်တော်တို့ရဲ့ဒီ basic account ဆိုတဲ့ basic account တော့ရောက်ရှိနေလိမ့်မယ်ပေါ့နော်အဲ basic account ထဲမှာနေ့စဉ်ပြန်ပြီးတော့ withdraw ပြန်ထုတ်လို့ရပါတယ်ဗျ withdraw မထုတ်ချင်သေးဘူးဆိုရင်လည်းလက်ရှိ balance တွေကိုပဲပြန်ပြီးတော့ deposit လုပ်ပါလို့ရတာပေါ့နော်အဲ့လိုနည်းနဲ့ရရှိမဲ့ TI website လေးဖြစ်ပါတယ်ဗျနောက်တစ်ခုကကြတော့ account နှစ်ခုရှိရောဗျာနော်ဒီမှာ deposit လုပ်မယ်ဆိုရင်တော့ဒီမှာမိတ်ဆွေများ deposit ဆိုတာလေးရှိရဲအဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဆိုတော့လည်းကျွန်တော်ထုံးစံနိုင်မှာ account နှစ်ခုပြောရဲပေါ့နော် basic account ရှိတယ်ပြီးရင် wallet account ရှိတယ် basic account ကကြတော့ကျွန်တော်တို့ TI တွေကို basic account တွေထည့်မယ်ပြီးရင်24နာရီပြည့်တာနဲ့ TI income ပြန်ရမှာเนาะအဲ့ဒါလေးကိုကျွန်တော်တို့ပြန်ပြီးပို့ထုတ်မယ်ဒီသဘောပါအောက်ကဒီ wallet account ကကြတော့ဒီ wallet account တွေကိုကျွန်တော်တို့ TI တွေထည့်ပြီးတော့သူနဲ့သက်ဆိုင်တဲ့ဒီမှာပြထားတဲ့ cyclical investing ဆိုတဲ့နေရာမှာဒီမှာ3 day ရှိမယ်7 day ပြီးရင်ကျွန်တော်တို့50 day 30 day ပေါ့เนาะစသဖြင့်ဒီ mining plan တွေမှာကျွန်တော်တို့ကဝင်ပြီး invest လုပ်ရမယ်အဲ့တော့ဒီ 3 day မှာဆိုရင် 3.29 3.59% ရမယ်ဆိုတော့ကျွန်တော်တို့ဒီ plan 1မှာ30 TI ကျွန်တော် deposit လုပ်မယ်ဆိုရင်3 day ကြာပြီးသွားရင်အတူရောအရင်ရောပြန်ရမယ်သဘောမျိုးပါဗျဒါလေးကကြတော့ wallet account တွေကိုထည့်ပြီးတော့ deposit လုပ်ရမှာပါ okay နောက်တစ်ခုအနေနဲ့ကကြတော့ကျွန်တော်တို့ဒီ share ပါ share ကကြတော့မိတ်ဆွေများကိုယ့်ရဲ့ဒီ copy link လေးကိုမိတ်ဆွေများ friends တွေကို share ခြင်းရဖြစ်လေသူတို့တွေ deposit လုပ်တိုင်းကျွန်တော်တို့ commission ကနေနည်းနည်းပြန်ရနိုင်မှာဖြစ်ပါတယ်ဗျအခုလို့ကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရတဲ့ကြောင့်မိတ်ဆွေများအားလုံးကျေးဇူးများတင်ပါတယ်အဲ့တော့အကောက်ကနေပတ်သက်ပြီးတော့မိတ်ဆွေများနားမလဲတာကျွန်တော် deposit မလုပ်တာများရှိခဲ့ရင်လည်းကျွန်တော်ရဲ့ comment မှာဝင်ရောက်မှတ်ချက်ပေးခဲ့နိုင်ပါတယ် okay ဒါဆိုရင်ကျွန်တော်နောက်ဗီဒီယိုမှာပြန်လည်တွေ့ကြပါဦးမယ်